ဒီပတ်ပြည်သူများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ Scanner Everyday Channel ကနေအပတ်စဉ်ထုတ်လွှင့်တင်ဆက်ပေးနေကြဖြစ်တဲ့မင်္ဂလာတရားမင်္ဂလာစကား online ဓမ္မအမေးဖြေများအစီအစဉ်မှာရွှေဒဂုံစီတီတုံးနေကေ9ရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်းမှဖြစ်သူဆရာဦးစန်းလင်းစင်မြောင်းနဲ့မင်းမြန်းတင်ဆက်သွားမှာဖြစ်ပါရဲ့ရှင်။ဆရာမင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒီတစ်ပတ်ရဲ့ဒါ online ဓမ္မအမေးဖြေများအစီအစဉ်မှာပေါ့နော်ပထမဆုံးမင်းမြန်းထားတဲ့မိကုံကတော့ဆရာခင်ဗျာဟာတရားဝိတ္ထုနဲ့ပတ်သက်ပြီးယနေ့လူငယ်အများမှသိကျင်စရာတွေများလာပါတယ်။စာပေပရိယတ်အခြေခံလေးအားနည်းကြရမှုတစ်ခုချင်းသိကျင်တာတွေမြင်များလွန်လာပါရဲ့ဆရာ။ဒါကြောင့်ဟာတရားဝိတ္ထုနဲ့ပတ်သက်ပြီးသိတဲ့သိထိုက်တာတွေကိုဆရာအနေနဲ့ပြောပြပေးပုံမှုပြည့်စုံနေထင်ပါတယ်။ပြောပြပေးပါဆရာခင်ဗျာဆိုပြီးတော့ဒါအကောင့်ပိုင်ရှင်မင်းမင်းဆိုကမင်းမြန်းထားရပဲဖြစ်ပါရဲ့ရှင်။ဟာတရားဝိတ္ထုဆိုတာလေဟာတရားဆိုတာပါဠိစကားပေါ့နော်။မြမလို့ဆိုရင်တော့စိတ်လို့ခေါ်တာပေါ့။အဟရယရှင်စေဆိုရင်စိတ်ကြည်လင်ဖို့အတွက်ဝတ္ထုဆိုတာကတော့အဲ့ဒီစိတ်ရဲ့တရားမှီယာကိုပြောတာဟုတ်သူအဲ့တော့အဟရယဟရယဝတ္ထုဆိုတာစိတ်ရဲ့တရားမှီယာဝတ္ထုလို့ဒီလိုပြောတယ်အတိပ္ပယ်ပေါ့နော်အဲ့တော့အဲ့ဒီဟရယဝတ္ထုကိုကြည့်လိုက်တဲ့အခါမှာကျွန်တော်တို့စိတ်89ပါးရှိတယ်အကျေ121ပါးရှိတယ်ပေါ့ရုပ်28ပါးရှိတယ်ပေါ့ဒါပေမဲ့ဒါတွေကိုကျွန်တော်တို့ကသင်တန်းနေနေဆိုရင်လေ့လာရင်ဆို just to know ပေါ့နော်သိရုံပဲသို့တော်လည်းတကယ်တမ်းတွေ့နိုင်မြင်နိုင်တဲ့ဟာကိုထင်ရှားတာကိုဥပမာပြောတာအပူပေါင်းတယ်နော်စိတ်69 121ဆိုပေမဲ့ကျွန်တော်တို့တန်တန်မှာအကုန်ရှိကြမဟုတ်ဘူးလေဒါသိရတဲ့ဟာကိုပဲပြောတာ။ဟောဗုဒ္ဓဆင်မှာဆိုစိတ်54ပါးပဲရှိတယ်တိတိကျတွဲ့။အသောတာပန်တဂရကံဒီဖြစ်နေသွားတယ်။ယဟန္တာဆို35ပါးအဲ့လိုပေါ့နော်။89ဆိုတာအလုံးကိုခြုံပြီးပြောတာဖြစ်နိုင်တဲ့စိတ်တွေကိုပြောတယ်။ကောင်းပြီဒါပြင်ကျွန်တော်တို့တန်တန်မှာကြည့်လိုက်ရင်လူနဲ့လူပတ်ဝန်းကျင်ပေါ့ဗျာ။ကျွန်တော်တို့မှာနန္တရားနဲ့ပတ်သက်လို့စိတ်နဲ့ပတ်သက်လို့6ခုရှိတယ်။ဒါကျွန်တော်တို့ပဲဖြစ်ဖြစ်ဘာသာကြားပဲဖြစ်ဖြစ်ထင်သာမြင်သာရှင်းရှင်းရှားရှားအဲ့ဒါပါလဲဆိုရင်သက္ခုဝိညာဏဓာတ်ခေါ်တယ်သောတာဝိညာဏဓာတ်ခန္ဓာဝိညာဏဓာတ်စိတ်ဝဇိဝဝိညာဏဓာတ်ကာယဝိညာဏဓာတ်မနောဝိညာဏဓာတ်အဲ့ဘာသူမှညင်လို့မရဉာဏ်စိတ်ကြားစိတ်နံစိတ်စားစိတ်ထိစိတ်သိစိတ်ပြေတော်ကြံစားစိတ်ပေါ့ဗျာအကုန်လုံးသိဒါဖြင့်အဲ့ဒီနံတရားတွေဟာအယူပါဘုံကလွဲရင်မိယာဝတ္ထုရှိရတယ်မရှိလို့မရဘူးပေါ့ပြင်စောကတော့အခုသက္ခုဝိညာဏဓာတ်ကိုခေါ်တဲ့သက္ခုဝိညာဉ်လို့ခေါ်တဲ့ဉာဏ်စိတ်ဟာဘာကိုမှီလဲလို့ဆိုရင်သက္ခုဝတ္ထုကိုမှီတယ်သက္ခုပဇာတာအကြည့်ရုပ်ကိုမှီတယ်သောတာဆိုတာလည်းဒီတိုင်းပဲသောတာပဇာတာနော်ခန္ဓာဝิญဉ္စိတ်ဆိုတာခန္ဓာဝิญဉ္ဏတ္တဟာခန္ဓာပဒါဒကိုမှီတယ်ဒီလိုမှီသွားတာဒီတော့ကာယဝิญဉ္စီကာယပဒါဒရုပ်ကိုမှီတယ်ဒါဖြင့်နောက်ဆုံးတစ်ခုရှိတယ်မနောဝิญဉ္မနောဝิญဉ္ကဘာကိုမှီမလဲလို့မေးစရာရှိအဲ့ချိန်မှာမြတ်စွာဘုရားရှင်ဟောတယ်ယံရူပနိတ္တယမနောဓာတုစမနောဝิญဉ္ဏဓာတုစဝတ္တန္တိနိတ္တယပစ္စည်းမှာပဋ္ဌာန်းမှာပါတယ်အတိမဲ့ပြောရင်ယံရူပအကျဉ်ရုပ်ကိုနိတ္တယအမှီပြု၍မနောဓာတုစမနောဓာတ်တိ၎င်းမနောဝิญညာဓာတုစမနောဝิญညာဓာတ်တိ၎င်းဝတ္တန်တိဖြစ်ကြတယ်အဲ့တော့မနောဝิญညာဓာတ်တို့မနောဓာတ်တဲ့မိယာဝတ္ထုဟာယံရူပံလို့တာမညပြောတယ်အကျင်ယုတ်ကိုလို့ပြောတယ်မြန်မာလိုပြောရင်ပေါ့ယံရူပံအကျင်ယုတ်ကိုနာမည်မတက်ဘူးပြောသော်ဗျာရှင်ကမနောဝิญညာရဲ့မိယာရှိတယ်လို့ပြောတယ်အဲ့တော့မနောဓာတ်ကောမနောဝิญညာဓာတ်ကောခွဲပြတယ်အဲ့တော့မနောဓာတ်မနောဝิญညာဓာတ်ဆိုတာဒီလိုမနောဓာတ်ဆိုတာဒါစာတံပေတံတော့ပါလိမ့်မယ်အမရိဇိုင်းတွေးနဲ့ပင်စတော်တော်ဝိဇန်တိ၃ပါးကိုမနောဓာတ်လို့ခေါ်တယ်မြန်မာလိုပြောရင်အာယုံကိုဝိုးရွားပဲသိတဲ့ဓာတ်မနောဝิญညာဏဓာတ်ဆိုတာအာယုံကိုအထူးသိသောစိတ်လို့ခေါ်တယ်ခုနကျွန်တော်ပြောတဲ့စိတ်89ပါးကျေ121ရှိတယ်လို့ပြောတယ်89နဲ့တွက်လိုက်မယ်အကျေဆုံးเนาะအကျဉ်းဆုံးဟာနဲ့တွက်လိုက်တွက်လိုက်ရင်ခုနကကျွန်တော်တို့သက္ခုဝิญဉ္စီသက္ခုဝတ္ထုကိုမိတယ်သောတာဝิญဉ္စီသောတာဝတ္ထုကိုမိတယ်ခန္ဓာဝิญဉ္စီဒီလိုသွားတာပေါ့เนาะကာယဝတ္ထုသွားတဲ့အခါမှာ၅ခုကုံသွားတယ်ကုံသွားတော့သက္ခုဝิญဉ္စီမှာလည်းပဲသူကအကောင်းဆုံး2မျိုးရှိတယ်အိဋ္ဌာယုံအနိဋ္ဌာယုံနှစ်ခုရှိတယ်။အကုသလဝိဘတ်ဆိုရင်အနိဋ္ဌာယုံမြင်ရမှာပေါ့ဗျာ။ကုသလဝိဘတ်ကုသိုလ်ကျိုးဆိုရင်အချင်းလှလှလေးတွေမြင်ရမှာပေါ့။အဲ့လိုဟာဆိုတော့တစ်ခုတစ်ခုကိုနှစ်ခုနှစ်ခုပြသွားတယ်။အိဋ္ဌာအနိဋ္ဌာအိဋ္ဌာအနိဋ္ဌာနဲ့။အဲ့တော့သက္ခုဝิญဉ္စီဆိုရင်ဒွေလို့ပြောတယ်။ဒွေဆိုတာကနှစ်ခုပြောတာ။ဒါပညာရစကားနဲ့ပြောတာ။သက္ခုဝิญဉ္စီဒွေ၊သောတာဝิญဉ္စီဒွေ၊ခန္ဓာဝิญဉ္စီဒွေ၊စေဝဝิญဉ္စီဒွေ၊ကာယဝิญဉ္စီဒွေဆိုရင်10ခုရှိပါတယ်။ဒါကိုဒွေပင်စားဝิญဉ္စီ10လို့ခေါ်တယ်။စိတ်10ခုလို့ပြောတယ်။အဲ့ဒီစိတ်10ခုရဲ့မနောဓာတ်က3ခုရယ်ဆိုရင်73ခုရှိတယ်။နော်တံပရိဇိုင်းတွင်းနဲ့ပြင်စတော်တော်ကိုဇန်တဲ့တံပရိဇိုင်းရဲ့နှစ်ခုရှိတယ်ကုသိုလ်အဲ့ဒီ89ထဲမှာအဲ့ဒီ73နှုတ်ရင်86ပါးသောစိတ်ကိုမနောဝิญညာဏဓာတ်လို့ခေါ်တယ်ဒါကတိတိပပပြီးဒီမှာအယူပေါ့နော်အဲ့ဒီမနောဝิญညာဏဓာတ်ကောမနောဓာတ်ကောဘာကိုမှီလဲဆိုတော့ယံရူပံအကျဉ်းရုပ်ကိုလို့မှီအဲ့ဒီရုပ်ကိုအထာဂရဆရာကပါဠိပြန်အထာဂရပေါ့အထာဂရဆရာကအဲ့ဒီမနောဝิญညာဏဓာတ်ဆိုတဲ့အထူးသီးတဲ့စိတ်မှီရာဖြစ်တဲ့အတွက်သူ့ကိုဟရယလို့ပြောလိုက်တယ်ဟရယဝတ္ထုလို့ပြောလိုက်အဲ့တော့ဟရယဝတ္ထုတစ်ခုရှားလာတာပေါ့နော်ဝิญဉ္စ6ပါးဒီဘက်ကလည်းဝဋ္ထုရုပ်6ပါးဒါဖြစ်ရင်ဒီဟရယဝဋ္ထုရဲ့တရားမှီရာကိုပြောဖို့လိုတယ်မပြောခင်မှာရုပ်28ပါးလို့သိထားတယ်အကျဉ်းပြင်အပြင်ဘာဖြစ်လို့ဒီယံရူပံဆိုတဲ့ဒီရုပ်လေးတစ်ခုကိုပဲမှီကြလဲလို့ပြောရင်တန်တဲ့ရုပ်တရားမှီခွင့်မရှိဘူး
So what do you say about my Janu Joy? Mahabu Livashi, Alun Java, Puya, what is a wire? What are you doing and a set Livashi? Now, Mahabu Livago, Ericuna, Bioda, Menoda, Menovian, and Daga, Milalu, Milumia. Pajamia Lazaro, Mahabu Livaga, what are you necessarily by a Mia Pinita? The how did then Lamacane? Do the outlook Chikushi, and now look who lie in Lamacane at the Bobo, no? And Milumia, Mahabu Liva. Now, you're not a Padarayo Navashi. Messi Nana Liago, what no? Every Nava or Miluya Lazo, Milumia. Messi Gaba, Saku Wutuga Bau, Mikana Lazar, Saku Winnie. Thought I would do that, thought I would you. Do another Chibi Dazzle, Milumia. Dabi and Gozara Yuzrashi, who were Ion Yodi. Rubai on that I am Gana and Rata and Porta by the Ion Yodi, Miluya Lazo, eh? Mayao, Bajale. Solura threw up a Hita Yodi Penny, a Piani Penny. Solura Saku Winnie, they took him as a way, Saku Bazara, what 2 years, Rubai on your diarrhea. Every diet at a comma, Saku Bazara di Yoga is at that. Determine, Rubai and Behida, Nizia, Ionia, Senia, Veda. Tabi, the Saku Winia, Bau Mim Lepsela. Saku would too, when Mima Bordi Canago Machine. Behida Domi Lumia, Rubai and Domi, Bobanzi Pigoma, not the Luther Bobabe. Ero Kunaga, Gozarajo Ulem, Milumia. Milumia and Nobajan Lazar, Haria or Huashijabo, Bawayo Nabaji, Edi Bawayo, Bombawayo. Era in Miluya Lazar and Miavia. Edi Bawayo, Bombawayo, injury so meow. The two bar at the two of our. The two are Namusum Yubani, so rather Nabono, Bando, the Yamano, a child who was Banya de Bobia, now we are Uberobi, Ingana Cook by Harry of Nyanchi, Ero, anyhow, Don Milumia, Manoia Nanda, Kunasacha, Brother Siga, the Yiji, Ubana Atura, anything in Atura. The good when you thought I went in Atu Lumia, not the Ruba Lazaro, Boria Lemishu, the Mari Alemishu. Tabi, Bajan Lazaro, now Pawayo Bija Gama, the Noro Wabo, see we die you that she did. See, we die you, Miluya, and other Lalamayan. Why don't let us in? See, we die you, did not the Wapian, the Yodigo, see, we didn't. Send down to us, tending South Shanghai, the Dread, the Manoan and the Dago, Milumia. Having Joe the Kuwajan. You know, such a bama, good second of Kuko Navi. Janice Sevaga Balazo, you a two day, you same hope, Pound Laterra. So, I do Agatha Brissi Rajo that she, Agatha Brissi Rajo that you do last Lazo, eh? A two. Do what the Jalakanamish you. So, right, Joe the Hoop, Sebo the Classy, she. Classic to Kunaku, the Hood, the Lumio Ponson Lion, Classic to Kunaku, Jara Machine, who spray label. Era Wule, Agatha Prisid, I you look for, Agatha about him Limbia Mobia, Lemandon good David and Jama about him, and you spray it. A Duma Lakanamishu, who Tibin Yodi machine to machine, Tibin Yodi Boma to Bora, and I joke to the Era of Yoraba, I say Bama Lumia. Every session Bama, not only your wedgie, that second about Bidora, Erago, Haria Wutu, Yasa Viajinara, a Jim Yolu Yore, a Jim Wutu Yolu Yore, Manogun Yanada. To meet her, Haria would do her animal. To Bama di Lelubio in General Dia Jinjago, Tamian Kuya legend, Jai, Tremashida. No long in Lilu have you see the air. No long in Israel. Dima Biogena, Bevaging all my sheet and loan and Massai Musa Biogena, the Tamian Kuya legend, Jaima. Eddie no long in Lilu, Tremma, Ponya second sheet, two in Lilu Kushida. Eddie Ponya second, two in Litama. Two in Lishida, eight do ya, let the Somia sheet of two evil, no, the water who planet, Yadal Tone, Eddie Jay table. Emma Dinna. Mana Liva, who don't dine down. Good one says it is your Biovia, and let the son of your Eddie Duba Manali. Eddie Duila, Eddie Duya, Haria would to Lazaro and Mohobu. Eddie Duiboma, meaning that Padara Giovi. Dimelo in Yia, Sakuza Ramhobu, Melo and Damaram Yelome. Eddie Mirna won't let my sheet down come from Manaji, a Gida Lego, the Pongego, Panyunane, Haleo Dalin, I look for the Lobo. Eddie Duya and Hobu. Haria would to Mohobu. Eddie Duiboma, Tibor needed, Dishi needed. No one another would deny it, but that Yoglishi, Nandiamo Yoglishi. Era the Nedan kind of option here, Hari, or not, Nenera Boya, Era, Haria would to look for it. Any machine needed to ya, O General Sabi Jangana, then going on. Two of me be fit that say they were moody video, a young bione. Raga, Gide Lue, to ya, Hindra Braji, Lunia Piane. Rather, Aji and Dizu and New Bobo Pied. Moha Aji, Meza Seyelu, Nijaja Pide. Wida Aji, Babies of Jewelu, Nino no Pide. Tara Aji, Wayam Shoani, Wayam Pide. Then ya Aji, Eight Duya, Susup Chula Vido. Mandagazo Gilim Vido, Guyangu Wari, Tot, or Yangi Divai Lotta, the Arab Pina Aji, Guyangu Watt. At all, the Jonah Nandiane, Elo Duane Jacama, who don't know Biome, who a Banyan Kam, Biobiam, no, who are Pandita with a near gem at the Chatham Sierra, a Banyan Kama. Opinion Yarabo, what the wire say, Jan, you did a brassy that with an anavo, no, how to him the night.
အဲ့လိုကြည့်လိုက်တဲ့အခါမှာကိုကဖြစ်ပေါ်လာတဲ့အပင်ကြီးကမခြင်းကျက်သေးဘူးနုတယ်သေးတယ်ဆိုရင်ဒီလူစိတ်သေးဘာဖြစ်နေလဲဆိုတာကိုပြောဖို့အတွက်အဲ့ဒီစိတ်မှီနေတဲ့ဟာရယာဝတ္ထုကသွေးကိုအရင်လမ်းကြည့်ရချင်းသားမြင်တာအဲ့ဒီသွေးအရာဝန်ကြည့်ပြီးသူယာကားသိဖြစ်နေတယ်သူကဒေါသသိဖြစ်နေတယ်သူကပညာသိဖြစ်နေတယ်ဆိုပြီးသူလူဆက်ပြီးကြည့်ရတာပေါ့နော်ဒါကြောင့်ဟာရယာဝတ္
ကိုယ်ကနေတာမြတ်နှစ်ခုရလဲရင်ချိုင်းမှာရှိတဲ့ဘုန်းကြီးစိတ်ဘာဝနာရှိတဲ့တွင်လေးထဲမှာရှိတဲ့အတိအသိဖြစ်နေတော့သွေးပေါ်မှာရှိတဲ့ပဒါရအကြည့်တဲ့လေးလို့ဒါမြတ်စွာဘုရားရှင်ဟောကြားတဲ့တရားတွေမှာဒီလိုအတိလင်းဖော်ပြတယ်ပေါ့ဗျာဟိုသိဗ္ဗံနဲ့တော့သွားနိုင်ရှင်လို့တော့မရဘူးเนาะအဲသိဗ္ဗံကတော့အုံနောက်မှာတည်ကြလို့ပြောတယ်အတိညာအုံနောက်မှာတည်ကြလို့ပြောတယ်ဘုရားဘာသာ
ကျွန်တော်တို့ကဒီဒီကြကြကိုရုပ်တရက်နဲ့အကြောင်းသင်ရရင်ပိုသိရပြ။ အဲ့တော့ကျွန်တော်တို့ကဒီဒီကြကြကိုရုပ်တရက်နဲ့အကြောင်းသင်ရရင်ပိုသိရပြ။ဟိုမှာစိတ်တည်းခုနအများကြီးရှိတဲ့89ပါ။ဟိုမှာဟရိယဝုထုကိုအေကံမိသောစိတ်အနေကံမိသောစိတ်ဒီလိုရှိတယ်။အေကံမိတဲ့စိတ်ဆိုရင်ဒါတိတိပပါပဲ။ဟိုမှာဒေါသမှုတွဲသည်ဒေါမနသာသဟာကိုပဋိကသံမျိုးအသင်္ခါရိကသသင်္ခါရိကသစသင်ရ။ဒေါသမှုတွဲသည်နတ်ဒီဟရိယဝုထုကိုအေကံမိတယ်။လောဘမှုသည်အနေကံဖြစ်ရင်ဖြစ်မယ်
ရင်ခွဲနာကြတယ်အဲ့ဒါကိုပါဠိလိုဟရိယံဗိန္ဒိလိုခေါ်တယ်နှလုံးကွဲပြီးသေးတယ်နော်အုံနောက်ကိုမထလုံကံခေါ်တယ်ဟရိယံမဟုတ်ဘူးမထလုံကံဗိန္ဒိလိုမသုံးဘူးဒီဘုရားဘာသာမှာအခုမှသာအုံနောက်သေကျော်ပြတယ်ဗျာသူကန္နနဲ့သူပေါ့ဗျာအမှန်တကယ်ကဒီကမင်းကတော့ဟရိယဝတ္ထုပဲမနောဝိညာဉ်ရဲ့တရားကဟရိယဝတ္ထုပဲနောက်တစ်ချက်ရှိတယ်ဒါတောင်မြုပ်မှာကန္နနဲ့ဆရာတော်ကြီးတုံးသက်ပြတာအဲသူတို့ကတော့စိတ်ကိုအသိဉာဏ်ကိုအုံနောက်မှာတည်တယ်လို့ပြောတယ်ဒုဗုဒ္ဓဘာသာကျမ်းစာဒီမှာတော့ဒီဟရိယဝတ္ထုကိုတည်တယ်ပြောတယ်အဲ့တော့ဒုဗုဒ္ဓဘာသာကျမ်းစာဒီမှာဘာရှိလဲဆိုတော့ဟောပေါ့ကာဘိန်တိုပြစ်ကြဆိုတာရှိတယ်လှုပ်ရှားနေသူကံရဲ့အကျိုးပေးကြပေါ့နော်အကယ်၍အသိဉာဏ်ဒီစိတ်ဒီအသက်ဒီဇီဝိတ္တဉ္စီဒီအုံနောက်မှာသာတည်တယ်ဆိုရင်ဒီကောင်သက်ရှင်စရာမရှိဘူးခေါင်းမှမရှိဘူးဟိုတုန်းကခလေးတွေပြောရင်ပရှုခေါင်းရက်ပေါ့ဗျာနိုင်ငံသားမှလည်းခေါင်းပြတဲ့ရဲတွေအများကြီးရှိပါတယ်အဲ့လိုပြစ်ကြပေါ့အဲ့ဒါကိုထောက်ဆပြီးတော့အုံနောက်ကအဓိကမဟုတ်ဘူးလို့ဆိုတာကိုရှာရဆရာတော်ဘုရားကြီးတွေဆုံးဖြတ်တာပေါ့နော်ဒါနံပါတ်၁ချက်ပေါ့နောက်ဤကုန်းချုပ် conclusion ပြောမယ်တချို့ကလည်းဘာလို့ဖြစ်ဖြစ်ဟိုစာပေလေးတွေဖတ်ရှုထားတာရှိတယ်လေဝိဓမ9ကျမ်းထဲမှာဓမ္မသက္ကဏီကျမ်းမှာဟရိယဝုဒ္ဓကိုမဟောဘူးဆိုပြီးတော့ခြေကန်ညင်းတဲ့လူတွေရှိတယ်သူကတော့ဟရိယဝုဒ္ဓအကြောင်းပြည့်စုံစွာတင်ပြပါလို့ဆိုတာဒါလေးထည့်လိုက်တာနော်ဟိုနောက်ထပ်မိကုန်းတွေထွက်လာနေမှာကြောက်လို့ဘာကြောင့်မဟောလဲလို့ဆိုရင်တော့ဗုဒ္ဓဘာသာမှာတော့အမြင်နဲ့ကြည့်ရင်ဟုတ်တယ်မြတ်စွာဘုရားရှင်သည်ဓမ္မသင်္ကေတိမှာဟရိယဝုဒ္ဓကိုမဟောဘူး။ဘာကြောင့်လဲဆိုရင်ဒေသနာပြတ်မှာကြောက်လို့မဟောဘူး။ဒါအပြည့်ရတာ။ဒေသနာပြတ်မယ်ဆိုတော့ခုနဟောတဲ့အထက်မှာဟိုအစုံစုံဟောတာတွေရှိတယ်လေ။ဒီမှာဒုက္ခနိတိကနိလို့ပါလို့ရှိတယ်ပြီးဒီမှာ။ဟိုတိတ်တို့ဒုတ်တို့ခေါ်တာပေါ့။သုံးခုဆိုရင်တိကပေါ့။နောက်မျိုးဆိုရင်ဒုတ်ပေါ့။နော်။ဒုတ်ပေါ့။အဲ့တော့ဒုက္ခနိခေါ်တာပေါ့။မြန်မာလိုပြောရင်ဒုတ်ပေါ့။အဲ့ဒီမှာသူကဓမ္မသင်္ကေတိမှာဒီလိုရှိတယ်သူကပါဠိအရင်ပြောမယ်နော်။အတိရူပံသက္ကုဝိညာဏတဝတ္ထုတဲ့အတိရူပံသက္ကုဝိညာဏတနာဝတ္ထုတဲ့ဒီလိုတစုံပြောတယ်တခုဥပမာပေးလိုက်ရတယ်အတိရူပံသက္ကုဝိညာဏတဝတ္ထုအတိပ္ပယ်ပြောရင်သက္ကုဝိညာဉ်ရဲ့မိယာဝတ္ထုရုပ်တည်ရှိ၏တဲ့ဟုတ်တယ်သက္ကုဝိညာဉ်ရဲ့မိယာဝတ္ထုကပါတယ်သက္ကုဝတ္ထုပေါ့နော်ဟုတ်လားဗျာနောက်တစ်ကြောင်းကထပ်ပြောတယ်သူမျက်ရှင်ပဲအတိရူပံသက္ကုဝိညာဏတနာဟောတုနာဝတ္ထုအဲ့တော့အတိရူပံသက္ကုဝိညာဏတနာဝတ္ထုဆိုတော့သက္ကုဝိညာဉ်ရဲ့မိယာမဟုတ်သောဝတ္ထုတည်ရှိလဲရှိ၏တဲ့ခုနကမိယာဝုဒ္ဓရောပါလဲသက္ကုဝုဒ္ဓမိယာမဟုတ်သောဝုဒ္ဓဇာပါလဲသောတာတို့ဂါနတို့ဇိမ်ဝါတို့ကသက္ကုဝိညာဉ်ရဲ့မိယာမဟုတ်ဘူးပေါ့ပြည်လဲနေတဲ့အကုန်လုံးသူ့ဟာသူဒီလိုဒုက္ခနေစားအတွဲပေါ့နော်အဲခုနကပဲအတိရူပံသောတာဝိညာဏတဝုဒ္ဓအတိရူပံသောတာဝိညာဏတနာဝုဒ္ဓအဲဒီလိုတွဲသွားတယ်တွဲတော့လာပြီကာယဝိညာဉ်ရောက်ပြီမနောဝိညာဉ်ရောက်လာပြီနော်ဆိုနော်ခုနမနောဝိညာဉ်အတိရူပံမနောဝိညာဏတဝုဒ္ဓမနောဝိညာဉ်ရဲ့တရားဝုဒ္ဓတည်ရှိမှန်ဤဟာရယဝုဒ္ဓနောက်တစ်ကြောင်းကလာပြီဒုက္ခဆိုတွဲမယ်နောက်တစ်စုံအတိရူပံမနောဝိညာဏတနာဝတ္ထုသက္ကုဝိညာဉ်ရဲ့မိယာမဟုတ်သောဝတ္ထုစီလည်းရှိ၏ဆိုတော့သက္ကုသောတာဂါနာပေါ့အပေါ်၅ပါးဟာမနောဝိညာဉ်ရဲ့မိယာမဟုတ်ပြည့်လဲတယ်ဝတ္ထုဒုတ်မှာပြည့်လဲတယ်ဝတ္ထုဒုတ်ခေါ်ပြီးတဲ့အခါမှာဘုရားရှင်ကဘာဟောရမလဲဆိုတော့အာရမဏဒုတ်ကိုခေါ်ရမယ်
ဒါသာသဗ္ဗေသမားတွေတော့အာရမဏဒုက္ခဟောရမယ်လို့ဆိုတော့ခုနပြန်စမယ်အတ္တိရူပံသကုဝဉာဏတ္တအာရမဏသကုဝဉာဏအာယုံပြုရာဝတ္ထုတိရှိသကုဝဉာဏကခုနမိယာကသကုပ္ပဇာတဲ့အာယုံပြုရာရူပါယုံဟုတ်တယ်မှန်တယ်ပြီးရင်နောက်တစ်ကြောင်းလာမယ်အတ္တိရူပံသကုဝဉာဏတ္တနာအာရမဏသကုဝဉာဏအာယုံပြုရာမဟုတ်တော့ဝတ္ထုတိရှိသရောမှန်တယ်တတ္ထာယုံခန္ဓာယုံရတ္တာယုံဖုဒ္ဓဗံဒါရီယသကုဝဉာဏအာယ
มโนวิญญาณอายุมปิยาวุฒุติชีอยู่6เดือนมาเนี่ยมโนวิญญาณอายุปิยา6วาลงชีเลยเนาะปะสาดาอยู่5ทุกข์มาอยู่17วาเปียโหเสิทธิ์ชิดะโกสิตะสิ่ง50เนี่ยนิพพานติญญา6วาที่จะมาอยู่หมดอายุปิยาชีเลยเอ้อันนี้ตัวเนี่ยชิมเป็ดด้วยเป็นล่ะพี่อธิรูปะมโนวิญญาณนัตตานะอารัมณะมโนมุญญาณอายุไม่ปิยาไม่ဟုတ်တဲ့วุฒุติชีอยู่ไอ้มาอุทุจูเลยอุทุจูได้ขอเทศนาเป็ดมโนวิญญาณอายุไม่ปิยาไหนเนี่ยอย่าไม่ရှိอะเตปิสุวะอนา
ไอ้ยุ่งอยู่ไหนเนี่ยไอ้เมื่อเดือนนู้นเนี่ยเนี่ยภาษาเราทุกข์มาเลยไอ้ยุ่งอยู่ไหนเนี่ยเสียใจเสียใจไอ้ที่มาจ่ายเงินตัวจะแช่งเปิดตัวอะไรหรือขอรับบ่เนาะจะแช่งเกี่ยวอะไรบ่ที่จะน่ารอยาเบียดเด็ดถูกโจรอะไรก็แล้วจะอารามนั้นดูกูมาหอเลยเจ้าใช่ไหมชีเดียวทุกดูกูว่าพี่ชายมาหอบุมาลู่อะไรมาหอบุบ่เนาะไอ้เรื่องนี้กูตีท้าบุรุษเลยด่าสาบินเนี่ยตีท้าเลยพวกกูด้วยป่ะไอ้เรื่องตีท้าบุรุษเลยที่
ပါလာပေါ့ဗျာဝိနည်းရတော့နားလဲပွဲနိုင်ပွဲမရှိရကားဆိုတော့အဓိကကတရားဟောတဲ့ဆိုဝိနည်းရတွေကျုပ်ဖို့ဟောတာဒါဆိုဘုရားရှင်တရားဟောတာဒီတပည့်တွေညံတော်ကိုလက်ဆွမ်းပြတာမဟုတ်ဘူးလက်ဆွမ်းပြရင်ရှင်သာရိပုတ္တရာကြီးပြန်နားမလဲဘုရားဘုရားခြင်းမဲ့နားလဲအဲ့တော့ဝိနည်းရကိုငဲ့ပြီးတော့ဘုရားရှင်ဒါကိုခြံထားတာဟိုနားလဲပွဲနဝေတိန်ကြောင့်နေဖြစ်သွားမှာကြောင့်လို့ခြံထားတာเนาะဒါကြောင
ဒီကျနာရှင်တော့နောက်ထပ်မှထပ်ပြီးတော့မေးမြန်းပါလို့เนาะဒါဒီကြပါဟုတ်ကဲ့ပါဆရာနောက်ထပ်မေးမြန်းထားရမိကုန်တစ်ခုကတော့အိမ်တော်ရှိပါလေပြည်တဲ့စာနဲ့အခကျင်းဝင်ပြီးပြီးတော့ကြောက်ပါမယ်ဆိုရင်ကာမေတုမိစ္ဆာစာရဖြစ်ပါသလားဆရာဆိုပြီးတော့အကောင့်ပိုင်ရှင်ကြီးကမေးမြန်းထားရပဲဖြစ်ပါတယ်ဟုတ်ကတ်တူတူပြောရင်တော့ဖြစ်တယ်လို့ပဲပြောပါမယ်เนาะအိမ်တော်တဲ့တယောက်ကငွေပြောမရဘ
တပိုင်းကသူကလိုအပ်လိမ့်မယ်ပေါ့တပိုင်းကအပ်ပါလိမ့်မယ်ပေါ့အခြေခံအမြင်နဲ့အထက်တန်းအမြင်ပေါ့နော်အခြေခံအမြင်ကိုပြောရင်တော့သူတစ်ပါးသားမယားသူတစ်ပါးဇနီးမယားသူတစ်ပါးသားသမီးပေါ့နော်အဲ့ဒါတွေကိုမိစ္ဆာစားတာမာယွန်းစားပြင်မာတာဒါကကာမေသူတ္တငါးပါးသီလထဲမှာပါနေတာဟာဒါကအခြေခံစစ်အထက်တန်းအဆင့်ဆိုတာကကာမေသူမှာကာမအရာသူကအဲ့ဒီပုံကိုယ်တွေကိုပြောတာမဟုတ်ဘူးကာမဂုဏ်၅ပါးကိုပြောတာ၅ဖြတ်အာယုံကာမဂုဏ်ကိုပြောတာအဲ့ဒီပုံမှာမိစ္ဆာစားတာမာယွန်းစားကျင့်သုံးမယ်ဆိုရင်လည်းကာမေသူဖြစ်တယ်ရူပယုံတတယုံကန္တယုံရတယုံဖုတ်တတ်ပါဘူး။ဘာဖြစ်လဲဆိုတော့ဒီကျွန်တော်ပြောဖို့တဲ့အစင်းလန်းလာအတန်တသာအနံ့ကြူကြူအရသာချီချီအတွေ့အထိအီးတွေနဲ့တွေ့ရင်လူတွေကပေါက်မကြတယ်လေ။အဲ့ဒါကြောင့်ဘာဖြစ်လဲဒုက္ခရောက်ကြတယ်။အဲ့ဒါလည်းကာမေသူမိစ္ဆာစားတာဒီမှာပါတယ်။ဒါကအထက်တန်း level အရှင်းပေါ့နော်။ဥမာတန်ဒီကြောင့်သိဝိမင်းယူတယ်။ဒါအစင်းကိုပြောတာ။ဘာဘဝဒီကြောင့်မင်းကုသဒုက္ခရောက်တယ်။ခွင်းချက်ကောင်းတဲ့မယားဟောင်းကိုလွမ်းပြီးတော့လူထွက်တဲ့ဘုံတော်ကြီးတွေအများကြီးရှိတယ်။ဒါဇင်ဝါနဲ့ပတ်သက်လို့နော်။ဟိုမှာဖြစ်တယ်လို့စားရတာလေ။သူများလောင်းတဲ့ဟာစားရတာ။မြန်ဆပ်ပါပြီ။နော်ကျုပ်ဆိုတဲ့အထွဋ်အထိပ်တွေ့ကြောင်ကာလာသားတွေဒုက္ခရောက်ကြတယ်ဒါအာယုံ၅ပါးကိုပြောပြတယ်ဒါကြောင့်မြတ်စွာဘုရားရှင်ကကာမကာမဂုဏ်တရားတို့သည်ဘဝဒုက္ခဆင်းရဲခြင်းကြီးလာပါ၏ဘဝပါရသာပင်ပန်းခြင်းတို့ကသာကြီးမားလွန်လာပါ၏ဣထဒုက္ခမဂုဏ်အာယုံတရားတို့၌အာတိနဝောအပြစ်ဒုက္ခသာလျှင်ဘိညောဘိညောတိုးရိတိုးရိသာနေရတော့၏ဆိုတာအဲ့ဒါကအထက်တန်းစင်ကိုပြောတာနော်အမြင့်မြတ်စွာနေမဲ့ပုဂ္ဂိုလ်အခုသူမေးတဲ့ဟာအောက်ခြေ level မှာပဲရှိတယ်အောက်ခြေ level မှာရှိတဲ့အခါကျတော့မသွားတဲ့မသွားထိုက်တဲ့အဂမနီယဝတ္ထု20ရှိတယ်အမျိုးသမီး20ရှိတယ်အဲ့ဒါကိုတွာလာမိရင်ကာမေသူမိစ္ဆာစာရထိုက်တယ်အဲ့ဒီ20ကိုတော့ကိုယ့်ဟာကိုလေ့လာပါကျွန်တော်တခုချင်းမပြောတော့ဘာလို့ဆိုတော့အချိန်နေเนาะ time duration ကိုငဲ့ရအောင်အဲ့တော့ပိုင်းပြချင်တာကအပြူက10ဦးရှိတယ်ဒါလူရင်းလောက်လေးပြောတာဒီဘက်ကဇနီးမယားဘက်က12ဦးရှိတယ်ပေါင်းရင်20အဲ့ဒါအဂမနီယဝတ္ထုအမျိုးသားတွေမသွားထိုက်မလာထိုက်တဲ့ဟာပေါ့နော်အခုသူကပြောတဲ့ဟာကဟိုကပေါ့ငွေပေးဝယ်တာအချိန်ပိုင်းငွေပေးဝယ်တာအဲ့ဒီတည်းအဲ့ဒီအမျိုးသမီးဟာဘယ်ထဲမှာပါတယ်လဲလို့ဆိုတော့ဒီဘက်ဟိုကပေါ့ကာမပိုင်ရှိတဲ့ထဲမှာ12ဦးထဲမှာပါတယ်ငွေပြောမရပါဗျာခိတ္တခဏပြောခြင်းလို့ငွေပေးပြီးတော့ခေါ်ရတာအဲ့ဒီမရကို
Jangan tu uu atau apa itu, mau marah pun, kami tu buat je deh. Sesat deh tuan tua, kami tu mesti sesat apa je deh. Di luar awam pun boleh lah tuan. Nak kuda luar apa je deh. Jadi jadi ni apa yang pelajar yang baca beli lah tuan. Tak kuda kat tuan, tamat luar ni beli lah. Aku tu mesti ni ada kuda ni apa dia. Tuan tu luar jumlah ramah tu, tuan tu tidak. Besar gue beli dia, gue beli macam yang cinta dan yang jujur. Kami tu pun sesat lah beli lah. Tapi tu mereka mah barang, ini orang siapa jual barang tuan. Cepat dah, hobi kau senar dia malu. Ini orang sih muda dia juga, tu gama aku tu seniya bayne, tu seniya gama aku tu bayne. Era aku kau mabibu bayne, tapi dia aku tu apa dia? Tu aku cemai mabibu, belu pasan belu mabibu, aja aku kami tu je. Tapi sih orang tak biasa. Muda bay, muda mibay, muda bay mah ini orang sih dia luya luju ya, sih mana nama muda sih? Ini orang sih dia bego tu, kau ni tu mera mera kau biasa bay. Luju pun mana, nenek teh senjata, tu kami jangan teh biasa. Luju awal lulu kat tu gama tu bayne ya. ก็เป็นกูตัวพี่จ๋อเงื่อนเบี้ยวไม่เอาสักสามเมื่อสุ่ยเงื่อนเบี้ยวไม่เอาดีอพยพสิเจ้าไอ้น้องได้ใช่ไหมนักผู้ชมอ่ะแกเงื่อนเบี้ยวไม่เอาดีไอ้น้องได้พิเศษยังกามิตุไม่ใช่จ้าเราใช่ป่ะเจ้าไอ้น้องได้พิเศษแล้วตุกามาเมื่อตาไปเนาะไอ้เราถ้าพี่เงี้ยเงื่อนเบี้ยวไม่เอากูไอ้น้องสิเราไม่ใช่เราไม่เอาอุ้มลาลูกสาวกันเดียวไม่เจนเราไม่เจนนั่นนี่เขาเด้อเนาะโอ้ไม่เลยพี่มันยามมันโหตุลูกพี่บุกเข้าไปถ้าเราโ
ကောင်းပြီအင်းလုံးတွေမဟုတ်ဘူးလွတ်လွတ်ကျွတ်ကျွတ်နော်ရှော့သေးပေးလိုက်ပြီဟုတ်ဘူးအပြိုမိဘကိုလှုပ်ကျွေးတယ်တချို့ဆင်းရဲနေလို့ဒီလိုလှုပ်တယ်ပေါ့ဗျာမင်းအပြိုစင်ရောဖြစ်မလားလို့ပြောအဲ့ဒီမှာစဉ်းစားမယ်အကံမဏီယဝတ္ထု 20မှာကျွန်တော်ပြောပြီးပြီအပြိုကရှစ်ဘူးပါတယ်ဇနီးမယားအင်းလုံးတရားဆက်နှစ်ဘူးပါတယ်ဒီဘက်တော့လွတ်သွားပြီအပြိုဘက်စဉ်းစားမယ်အဲ့ဒီအပြိုလေးကတည်းအမိအုတ်ထိန်တယ်လွတ်သလားအဖအုတ်ထိန်တယ်အမိဘဆိုအုတ်ထိန်တယ်မရှိတော့ဘူးအားလုံးမရှိတော့မောင်ကြီးမောင်ငယ်တွေအုတ်ထိန်ထားသလားသို့မဟုတ်ရင်အမကြီးအမငယ်တွေအုတ်ထိန်ထားလားတရင်သုံးပေါ်တွေအုတ်ထိန်ထားသလားအနွယ်အားဖြင့်အုတ်ထိန်ထားသလားန
ကျောင်းရုပ်ထိုးတော့ဆေးအတွက်လေးဆိုတာမျိုးအဲ့ဒါမျိုးတွေကဖြစ်တတ်တယ်ဖြစ်တတ်တယ်ဆိုတော့အထူးဆောင်ကျင်မှုလိုပါတယ်စကားမကြံအောင်နောက်ဆုံးပြောလိုက်မယ်အဖေမေလည်းမရှိဘူးအမောင်နှမလည်းမရှိဘူးသတင်းသုံးပေါ်လည်းမရှိဘူးဆွေမျိုးညာတိတွေလည်းမရှိဘူးအနွယ်တွေကလည်းမစောက်ချဘူးရှင်မျိုးကုန်ပြီသူကသူလမ်းပေါ်မှာသွားနေတဲ့လမ်းပေါ်မှာစားနေတဲ့အယူမှအကြီးပေါ်ဗျာဘယ်လိုမှမရှိဘူ
ဒီငွေပြောများနဲ့ဆက်ဆံကြတော့ဒီကိစ္စတွေအားလုံးဟာမြန်မာယဉ်ကျေးမှုနဲ့ပဲရောမြန်မာဗုဒ္ဓဘာသာတရားဘယ်လိုမှမတင်တယ်တဲ့ကိစ္စဖြစ်တယ်။ကျန်ဘာသာရေးကျမ်းမာရေးလူမှုရေးအကုန်လုံးကဟိုဂုံတက်စရာမရှိဘူး။ဂုံပြရမယ်ငွေကုန်လူပန်းဟလာကိုစိတ်သက်ပြပြမယ်ဟာတွေဒါဖြစ်တယ်အထူးဆောင်ကျင်ပါလို့တော့ဒါလေးကျန်ကျန်ပြပြပြချင်ရင်းနဲ့နော်ဒီကုန်းချုပ်ပါပါလေ။ ဟုတ်ကဲ့ပါရှင်ဒီနေ့အစီအစဉ်မှာဆိုရင်တော့ဆရာဦးစန်းနှင်းဖြေကြားပေးသွားရတဲ့အဖြေကိုနားထောင်ပြီးတော့မြန်မြန်ထားကြရတဲ့သူတွေနဲ့ကျင်းနှင်းနှစ်သက်ကြနိုင်မယ်လို့မျှော်လင့်ပါတယ်ရှင်။အခုလိုမျိုးပြည့်ပြည့်စုံစုံဖြေကြားပေးရတဲ့အတွက်ဆရာအောင်လည်း Tomorrow Skynet Update Channel အဖွဲ့သားဝင်အကုန်လုံးကကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ Tomorrow Skynet Update Channel ကိုကြည့်ကြည့်တင်ရှိပါတယ်။